ဆိုရင်သူတို့ acknowledge လုပ်ပါအကောင်းဆုံးမွေးပါတယ3မိနစ်ပြည်ပါဒါ3မိနစ်တည်းပါ3မိနစ်တည်းမှာရရှိလာတဲ့တည်ငြိမ်မှုကိုနောက်ကိုစူးစမ်းမှုအာရုံကိုစူးစမ်းမှုအဲ့ဒီအရာကြာတိတည်တာပါအဲ့ဒီလိုမဟုတ်ဘူးဆိုရင်ကိုနောက်က fear and anxiety အဲ့ဒီကြောက်စိတ်နဲ့တော့ကစနေအဲ့ဒီထဲမှာပဲနေပြီးတော့အဲ့ဒါကို default လုပ်နေအဲ့ဒီ default ကိုကြောင်းကျင်ကွန်ပျူတာမှာပုံမှန်ထားတဲ့အနေထားလို့ default လုပ်ခွင့်။အော်နောက်မှလည်းအဲ့လို auto pilot က default ဖြစ်တယ်။သူ့အတူ operate လုပ်နေတယ်။ဒရီဗထန်ဆိုတာကအဲ့ဒီထဲမှာ awareness လေးထည့်ပါ။အသိစိတ်လေးထည့်ပါ။အဲ့ဒီထဲမှာကရုဏာစိတ်လေးထည့်ပါ။မုဒိတာစိတ်လေး။မုဒိတာစိတ်ဆိုတာကတခြားလူတွေစူးစမ်းတာကိုယ်ဆရာဆရာမတွေအများကြီးစူးစမ်းပြီးတော့တည်တည်ရောက်လာကိုယ်လာပြီးတော့ပညာပေးနိုင်တာကိုယ်ရဲ့မိဘတွေစူးစမ်းလာတာကိုယ်တည်တည်ရောက်ထောက်ပံ့တာအဲ့ဒါတွေကိုတတိပြုမိပြီးတော့မုဒိတာဖြစ်တာအဲ့လိုမုဒိတာဖြစ်တဲ့ပုဂ္ဂိုလ်ဆိုရင်စိတ်ထဲမှာ sensitive အလိုလိုနေမဟုတ်ဘူးဆိုရင်စိတ် PCB is so in ပြီးတော့စာကျက်တယ်ဆိုရင်စိတ်နဲ့စာကြည့်ရင် information retention ကလောက်မနည်းဘူးမနည်းတာတလောက်ဒီမနည်းဘာဖြစ်လို့ဆိုတော့အမိကလာ fear center နဲ့စာကြည့်တာဘူး memory center memory ကောင်းတဲ့ဒီ hippocampus ကနေပြီးစာကြည့်တာမဟုတ် fear center ဆိုတော့အားလုံးသိတဲ့အတိုင်းစေချောင်းဖုံးဖုံးကလာပြီးတော့ lecture နားထောင်အောင်ဒီကြောင့်ဒါ fear center အလိုလိုတဲ့ဆိုတာ adrenaline လို့နာပြီးတော့ cortisol အဲ့ hormone တွေပဲထုတ်တာအဲ့ဒီ hormone တွေ ਨੇ စမ်းချက်တဲ့ဆိုဘယ်လိုလုပ်ပြီးတော့အကြိုင်မမိပါတော့ long term memory ထဲကိုမရောက်နိုင်ဘူး short term memory ထဲပဲကြောင်းပါဒါကြောင့်
stress manage လုပ်တာကိုသိအရေးကြီးပါတယ်။အဲဒီ stress management ကနံပါတ်1က mindfulness ဆိုတဲ့သတိပဋ္ဌာန်။နံပါတ်2က compassion ဆိုတဲ့ကရုဏာ။ပြန်လို့ဆိုလေးပါးတဲ့ကရုဏာ။ဒီဟာအရေးကြီး။အခုနောက်ထပ် video clip တစ်ခုထည့်ကြည့်မယ်။ Professor James Doty ဆိုတာ Stanford University ဆေးကျောင်းက neuro surgeon ။คนน่ะควายใส่กูได้เสียหมดจริงตัวใหญ่แบ็คกราวด์น่ะตะแกซินเยบาอเผยก็อเยตมาอเมก็ได้เผ็ดพี่တော့ตุกโกตุครานะซิไซด์อะแทมลุเอรันเนมีบาเนี่ยไอ้ตัวไนท์ทิฟขึ้นได้ครั้งจ้ะแล้วแคเรมขึ้นได้ครั้งจ้ะตุยอมาก็ตุ๊กโกตุอซ้องเสียมาตุ๊ยใหญ่หนีเล่นน่ะแล้วตุ๊กโกตุนับไปจะอซ้องเสียมาตุ๊เตี่ยวแท้เว้ยงอนมาตองเนี่ยมาสไฟล์ขึ้นเลยอซูยะท่องปันสารตะตะลงหนีแค่ไหนจ้องปี้ดิที่ที่บามอกไข่บาชิโลมีดาสุแท้มาตะชาหลูเนี่ยแตกตัวไม่อยากhigh school မှာပြီးသူကြတော့ neuro surgeon ဖြစ်လာတော့သူရေးတာနဲ့နာမည်ကြီးစားတော့ရှင် into a magic shop တဲ့ neuro surgeon တယောက်ရဲ့အတွေ့အကြုံသူ့ဘဝအတွေ့အကြုံသူပြောပြဒီထဲမှာလည်းအနေချင်းသူပြောပြပါတယ်အသက်17နှစ်ဆက်သုံးနှစ်လောက်မှာຫນွေရည်အကြောင်းပိတ်တဲ့အချိန်6ခန့်အတွင်အိမ်နားမှာဒီတို့ရဲ့မြို့လေးထဲမှာရှိတဲ့magic shop ယုတ်သေးမဟုတ် magic ဒီမြက်လက်ကြီးကြီးလေးရောင်းတဲ့ဆိုင်ကတော့ဒီရောက်သွားတဲ့ပစ္စည်းဝယ်နေတော့အိမ်မှာလည်းပဲစိတ်ရှုပ်နေအရင်သမားဖေးရတယ်သူ့ကိုမြေတားမပေးနိုင်ဘူးအမေနေမကောင်းတဲ့အမေလည်းသူ့ကိုမြေတားမပေးနိုင်စိတ်တွေလေးတွင်အဲ့ဒီအချိန်မှာလူတွေကို negative အတွင်းနဲ့တွေ့ negative activity ဆိုတာသူများကိုနောက်ရှက်ဖြစ်စေတဲ့ဟာတွေအဲ့ဒီအချိန်မှာဆက်လုပ်နေဆက်နေနေဆက်တော့ဒီနေ့ကျတော့အဲ့ဒီညက်လက်ဆိုင်ထဲကိုရောက်လာတဲ့ခါမှာပစ္စည်းဝယ်ဖို့ဆိုဆိုင်ရှင်ကမရှိဘူးသမင်းပြန်စားနေသူအမေပဲရှိအမေကပြောတယ်တဲ့I don't know how to sell this thing to you. ဒါတွေကိုဘယ်လိုရောင်းမယ်ဆိုမသိဘူး။ဘသူတော့ဖန်နေလာတော့အတက်ပလရှင်ကပေချောင်းတက်တော့အဲ့လိုကူးဆိုင်ပြီးတော့မေးတယ်။အိမ်မှာတခါတည်းသူ့ကိုအဲ့လိုကူးဆိုင်ပြီးတော့စကားပြောလို့မရှိဘူး။အဖေနဲ့မေးကူးဆိုင်ပြောလို့ကျအဲ့ဒါနဲ့အဲ့မြင့်တက်တာသူရ။တစ်ချိန်တည်းမှာပဲသူ့ကိုခုခီတီကြေးတယ်အောင်နေတယ်ပြီးတော့မနေ့နဲ့ဆန်တော်စကားပြောတဲ့ခါကျတော့ဘာပြောဆိုတော့ I don't know magic but if you come here every day for 6 weeks I'm going to be here I'm going to teach you something which will change your life ချောက်ပတ်တွင်းမှာနင်ဒီရေကိုဒီဆိုင်ထဲကိုနေတိုင်းနေတိုင်းလာတယ်ဆိုရင်နိုင်ဝဲလောက်လာနေဆိုရင်တော့နင်းဘဝကိုပြောင်းလဲစေမယ်အတတ်ပညာငါသင်ပေးနောက်တစ်နေ့သူစပယ်နေနေရောက်ပါတယ်ဘာသင်ပေးမယ်ဆိုတော့ तू မသိပါဘူးဒါနဲ့အိမ်မှာမပြောလို့အဲ့ဒီရောက်တာအိမ်မှာမပြောလို့နောက်ပြီးတော့အဖွားရဲ့ကူကီလေးကျွေးတာလည်းပါလိမ့်မယ်ထင်တယ်တဲ့သူကဟာတာနေနေပြောတယ်။အဲကြောင့်သားအခါကျတော့ဝင်နေခွဲတွေကြီးခံနေတယ်တရားထိုင်နေတယ်။နောက်ပြီးတော့ဟိုမေတ္တာကမ္မထမ်းသင်ပေးတယ်။ကိုယ့်ကိုချစ်ပါ။ပြဿနာရှိတိုင်းရှိတိုင်းကိုယ့်ကိုကိုညာတာပါ။ကိုယ့်ကိုပြန်ပြီးတော့အပြစ်မတင်နဲ့။ပြဿနာရှိတဲ့အတွက်ကြောင့်မို့လို့ကိုယ့်ကို compassion ဖြစ်ပါတခြားလူတွေကိုလည်းပဲတခြားလူတွေအဲ့လိုသူတို့မှလည်းပြဿနာရှိသူတို့လည်း compassion ဖြစ်ပါအဲ့ဒီနည်း၆ပတ်တင်ပြီ
6ဖတ်တင်ပေးတဲ့ခါကျတော့ကြောင်းမှာသူအမြင်မကြီးတဲ့လူတွေအော်သူတို့မှလည်းသူတို့ပြဿနာနဲ့ပါလားကိုချင်းစတဲ့သူရဲ့ emotion ကိုလည်းပဲသူကနားလေတယ်ဘာကြောင့်သူအဲ့လို feeling ဖြစ်တယ်နားလေသူရဲ့မိဘတွေလည်းသူကနားလေတယ်ခုအော်အဖေကစိတ်တွေနှိပ်ပြီးတော့အရဲတောက်နေတာဟိုးစိတ်နှိပ်လို့အဖေကိုဒေါသဖြစ်မဲ့ဆိုငါ့ကိုခူးမဆိုင်ဘူးငါ့ကိုလီလီရှုတယ်ငါ့ကိုမချစ်ဘူးဆိုပြီးတော့အဲ့လိုမြင်မဲ့အစားအဖေကသူပြဿနာဖြစ်နေတာသူစိတ်တကြနေတာဆိုပြီးတော့ကိုချင်းစားတယ်အမေကိုလည်းပဲအမေရဲ့နေမကောင်းဘူးဒါကြောင့်ငါ့ကိုမပြုစုနိုင်တာဒါကြောင့်မပြောတဲ့စကားတွေပြောတာအဖေကလည်းအဲ့ဒါတည်းမပြောတဲ့စကားတွေပြောဆိုပြီးတော့နားလေသွားတယ် It makes sense everything to it started making sense အစားစားရတယ်စားပြီးတော့အတိတ်ပဲရှိလာတယ်ဘသူကဘာကြောင့်ဒီလိုပြောတယ်ဆိုတယ်ကြောင်းရောက်သွားတဲ့ခါကျတော့အခုကြတော့၆ဖတ်ပြီးတော့ကြောင်းရောက်သွားတဲ့ခါမှာစားတဲ့ဟုတ်စိတ်ဝင်စားတယ်အရင်တော့စားတယ်ဆိုစားတယ်စိတ်ဝင်အဲ့ဒါနဲ့ college ရောက်သွားတယ်အမေရိကန်နိုင်ငံကျတော့ဟိုဆေးချောင်းဆိုတာကဒိဗံဘွဲတခုရပြီးမှတက်ရတယ် post graduate degree ကိုအဘွဲတခုဒိဗံဘွဲတခုရပြီးတော့အစင်းမြင့်နဲ့အောင်နေခါကျတော့ဆေးချောင်းရောက်ပါတယ်အခုကျတော့ Stanford တက်သူမှာ new setting ဖြစ်တယ်ဘာမောက်ခိုင်းနေဖြစ်တာမဟုတ်ဘူးတော့ entrepreneur လည်းဖြစ်တယ်တကယ်ဖန်တီးတဲ့စီးပွားလုပ်ငန်းရှင်လည်းဖြစ်တယ်ကရုဏာကအုံနောက်ကိုကောင်းစေတယ်လို့ပြောခြင်းတာကရုဏာကအားနည်းချက်မဟုတ်ဘူးလို့ပြောခြင်းတာအားနည်းချက်မဟုတ်ကရုဏာဆိုတာသူတို့ဘာကိုဘာမှညာညာလကားပေးတယ်အဲ့လိုမဟုတ်ဘူးအိုးဒီမှာပြဿနာရှိတာဝန်ဝန်နဲ့ဝန်နဲ့ပါကိုချင်းစားပဲအလောင်းနဲ့လည်းပဲရက်နေတာမဟုတ်ဘူးကရုဏာဆိုတာကသူများရဲ့ပြဿနာကိုစိတ်ဝင်စားပြီးတော့စိတ်ဝင်စားပြီးကိုချင်းစားပြီးတော့အဲ့ဒီပြဿနာဝမ်းဖြစ်ရှင်ပြေးချင်တယ်အခုပဲဟိုဖက်ချောင်းမှာတွန်းနာနေဆောင်မှာဘုံဘုံချောင်းရဲ့ logo ကြည့်ခဲ့ပါတယ်အဲ့မှာရှိတဲ့တရားအောက်ဆုံးဒုတိယတန်းမှာနောက်ဒီဘက်မှာအနုကံပါနောက်ဒီဘက်မှာဥပဒ္ထာကရှိပါအဲ့ဒီစကလုံးတော့စောပိုင်းမှာပုံမရှင်းကြတာရှိတယ်။ပါဠိစကလုံးတော့အရန်တွေပဲရှိတယ်။အရန်တွေပဲရှိတယ်။ဒီဗမောက္ခရဲ့သူကုန်မြင်တစ်ခုတည်ထောင်တခုကြတော့ .com ဆိုပြီးတော့ internet ပြဿနာဖြစ်တဲ့အခါမှာအကုန်လုံးရှုံးသွားတယ်။အဲ့ဒီအချိန်မှာသူကြည့်ပေးထားတာတိုက်တူတွေတိုက်တူတွေနောက်ပြီးတော့အရေးကြီးတဲ့လူမှုလုပ်ငန်းတွေမှာလူဖို့အတွက်သူဒေါ်လာ100တန်းကြည့်ပေးတာကုမ္ပဏီတစ်ခုရှိတယ်တစ်ခုကတော့public limited နော်အများပိုင်ကုမ္ပဏီနည်းနည်းလုပ်တယ်အဲ့ဟာတော့လုံးဝရှုံးသွားဒါပေမဲ့သူကတိပေးတာဟာအဲ့ဒီပြဿနာကိုဖြေရှင်းဖို့အတွက်နော်ဟို charity အတွက်သူကတိပေးတာဟာအဲ့ဒီဟာတွေကိုသူကကတိမဖြတ်အောင်သူ့မှာရှိတယ်ပြည်စည်းဥစ္စာတွေထုခွဲပြီးတော့အဲ့ဒီဆယ်လမ်းပြန်ပြီးတယ်ပြန်လူပြီးတော့ကျန်တဲ့ဟို public limited မဖြစ်သေးတဲ့ company အဲ့ company ကို public limited ဖြစ်အောင်ပါပြီးတော့ stock share stock market မှာ list လုပ်တယ်ပေါ့ list လုပ်တဲ့ခါကျတော့ 1.5 billion တန်ပါတယ်ဒေါ်လာတန်ပေါင်း 1,500 တန်ပါတယ်အဲကြောင့်ဒီဆရာကြီးကတကယ်တတိယကြီး Stanford ဆေးချောင်းမှာအကြီးဆုံးအလူရှင်နဲ့ biggest donor ဒီဆရာကြီးအဲ့ဒါဒီကြည့်ကြည့်ဒီရှေ့အမီလေးပြန်ပေးရှင်
how compassion can save the world นะเขาสิกรุณาขบายโลกายก็ไปลูกแก่เองนะI'm sorry.
Come on, more lady crew, wipe out from my day, and she will be great. A crew, the tissue in a doing common. I'll challenge. Did video clip him up? You all had three levels of focus. Any three levels of focus problem. This hour can be the whole kind of three original sound him up. Mindful compassion sets out. David University professor of clinical psychology. Paul Gilbert, the original idea. Duga, Bodhavala, point of man, and do to dwell your research level at the order level. This is a lot of time. This model, Homo, Jan Jan, Jan Yavla, the Jan. The road, Tonus is alone, is similar. Tijama, Tonus is alone, but a muscle. Look at our own security. For one man, Pomodoro, Long Chongo, Kalisari, Jejare, Serani, Tayo Yaham, Wally Yaham, Major County Yaham, Tari Alo of Boa, Long Chongo, security people. The Ujin in a security people, Midasun in a people, Nangan in a people, that security. Secure feelings. The Hari Mayara was in Kolo Janeamayasa. We feel insecure. Say to him, I'm a long cancer. That's security. The how Taro, Professor James Turkey to Jora, Charles Darwin is a kind of piano survival instinct. That's survival instinct. Survival instinct. Time at the home, the South Emma, and don't have a sacado or psychology down in Tino. Do don't a sacaga threat focused. Threat focus. Andre go back a million. I am beauty. Andre ba mye ran a yum chu lan shao ne ba cho le ma la so de sai mye ran pwin na a lo tu lo ne ma twa ma la so ai de khu ba mye ran pwin de threat focus ne lo de lu de ya ba a chin chin pyan san le sai de tha ja de le pyan san le so yin threat ko ye pyan ba ka ko ye threat. You feel threatened by the people you compete with. Through go gang boko andre lo ni threat lo ni ara jaw any boko plao ba kaung na lo ko a kaung ma ni tu kaung na lo ni le ko ye sait ka di lo yain ya ma kaung na lo ni ko sai de ma yain ya any boko ma aw nyin ma Jia Xiao Ma, Gu Ye Sei Ka Wang Da, Di Sei Ka Xin Yin Le Sei Ma Hou Ma, Xin Yin Le Sei, Superiority Complex Man, Inferiority Complex, Di Ne Gu Jia Le Ma, Hu Yao Le Di Yao Le Hu Yao Di Yao Le Pin Le, Complexity. Now the Gu Ano, the Professor James to the Jiao Le Ha Ka Ano, the Success. Success at red, low charge. Security, yadabi is in Uma, Samuel Ambi, near county yabi is in. I'm a success to ya. Professionals is going to enter standing to Kuya on low table. Standing to Kuya. Amya Adima Jua. Amya Maku count low. Timaka low success. D
ီဟာကြတော့ဒီတဲမှာအသုံးပြုတဲ့စကားကတော့ incentive focused incentive focus incentive focus တမဟုတ်နဲ့ပဲ reward focused ရရှိလာမဲ့စုရရှိလာမဲ့အကျိုးကိုတွေးပြီးတော့အာယုံပြုပြီးတော့ကြိုးစားတယ်ဒါကတော့ကြောက်လို့ကြိုးစားတယ်ဒါချတော့လိုချင်လို့ကြိုးစားတယ်လိုချင်လို့ကြိုးစားကြောက်လို့ကြိုးစားတဲ့ဟန်ချတော့အာလုံးတည်တဲ့အချိန်အမိဂဒလာကပိုပြီး activate ဖြစ်တယ်ဒီမှာ cortisol adrenaline တို့ cortisol ပိုပြီးဖြစ်ခွင့်ရှိတယ်ဒီမှာကျတော့ dopamine ပိုပြီးဖြစ်တယ်နောက်တစ်ခုကတော့ professor James Tobey သုံးတဲ့စကားကတော့ interconnectedness interconnectednessinterconnectedness ဒီထဲကတုံးတဲ့စကားလုံးက affiliative focused affiliative focus ဒီအကြတော့ကိုယ့်ရဲ့ existence ကိုယ့်ရဲ့အနေထားကိုတခြားလူရဲ့အနေထားနဲ့ဆက်ဆက်ပြီးတော့ဆက်ခံစားပြီးတော့ကျူစားသူရဲ့ focus affiliated ဆိုတာက connected ပြောတာပြော connected ပြောတယ်ကိုကစေချောင်းလာချောင်းသူတယောက်နေနေဆိုရင်ကိုဘလောက်ကျူစားဆိုတော့ကိုသိဒါပေမဲ့ကိုကျူစားတော့ပဲကိုက focus လုပ်တယ်ဆိုရင် self center ဖြစ်တာဒါတကယ်လုပ်ရတဲ့အလုပ်တွေကိုလုပ်နေရင်လည်းယူတာကျူစားနေတယ်သူဖြစ်တယ်ဆက်ဆံရစ်ပါအဲ့ဒီကျောင်းသားကျောင်းသူကတခြားကျောင်းသားကျောင်းသူတွေဥပမာဒီကျောင်းမှာဆိုတာနှစ်နှစ်ဆိုင်ပြီးနှစ်နှစ်ဆိုင်တွင်းမှာဘယ်သူမှလွယ်လွယ်ကူကူနဲ့ဒီစေကျောင်းကိုကျောင်းလာတာမရှိဘူးဒီအရင်ကကြိုးစားပြီးတော့ကျောင်းလာတဲ့ကျောင်းသားကျောင်းသူတွေရှိနောက်ပြီးတော့သူတို့ကဒီကျောင်းလာပြီးတော့ဇိမ်နဲ့နေရတဲ့ကျောင်းသားကျောင်းသူတွေရှိရှိတဲ့အချိန်တွေမှာဒီလိုပဲကြိုးစားပြီးတော့ဒီစေပညာကိုလေ့လာသွားတယ်ကျောင်းသားကျောင်းသူတွေဒီအနေပြီးတော့တစ်ခါတည်း graduate ဖြစ်သွားတဲ့ဆရာတွေဖြစ်သွားတယ်တစ်ခုပြီးတစ်ခုဘဝတစ်ခုပြီးတစ်ခုဒီလို letter ဒီ legacy တွေတက်သွားတခြားလူတွေကြိုးစားတာတခြားလူတွေတွေ့ရတဲ့ခက်ခဲအဲ့ဒီဟာကိုပေါ့ကိုတရိယာကိုယ့်ရဲ့စိတ်ဖြစ်စည်းမှုကတဝဲတော့ကြာတာ။ဘာဖြစ်လို့လဲဆိုတော့ not just me ငါတယောက်တည်းမဟုတ်ဘူးဆိုတဲ့အနတ္တစိတ်ပေါ့။အနတ္တစိတ်လို့ခေါ်တယ်။ငါပဲဒီလိုဖြစ်တာကိုယ့်အတွက်ကိုပဲအမြဲတမ်းတွေးတဲ့ပုဂ္ဂိုလ်ကတခြားလူတွေလည်းပဲဒီလိုစိတ်ဖြစ်စည်းမှုတွေများနေဆိုတော့သူသိမြင်ရတဲ့ခါကျတော့မခွေးစေးချောင်းတစ်ခုလုံးမှာသူတယောက်တည်းပဲအဲ့လိုခက်ခဲရှိလို့စိတ်ကမခံစားတရားထိုင်နေတဲ့အချိန်မှာကိုယ်စိတ်ကနည်းနည်းတွင့်သွားရင်တခြားလူတွေစိတ်တွင်တာကိုလည်း imagine လုပ်ကြည့်မဟုတ်ရင်ငါတယောက်တည်းပဲဒီလိုစိတ်တွေတွင့်နေဆိုပြီးတော့စိတ်တက်ချပါစိတ်တွင့်လို့စိတ်တက်ချတာမဟုတ်လွင့်သွားတဲ့စိတ်ကို react လုပ်တဲ့အနေအား autopilot reactions အဲ့ဒါငါတွတ်ထဲလာတာအဲ့ဒီဟာကြောင့်စိတ်တက်ချဒါကြောင့်affiliative focus to interconnectedness ဆိုတာကဒီမှာရှိနေတဲ့ပြဿနာရှိနေတဲ့ဒုက္ခဟာဘသူတူတူအောင်ခဲ့မှာမဟုတ်ဘူးဒါက universal experience ပါအဲ့လိုမြင်တာအဲ့လိုလက်ခံတာအဲ့ဒီဟာကို interconnectedness ဒါကကရုဏာဒါကရုဏာဒါကဒေါသအခြေခံဒါကလောဘအခြေခံလောဘအခြေဒါကရုဏာအခြေခံဒါကိုကိုကံွယ်ဖို့ဆိုတာလေကံွယ်ဖို့ဒီဟာကျတော့ဒါရဲ့ကြိုးစားပါဒီစားမဲ့အောင်ဒီပွဲရရင်မေမေပါပေးမယ်ဆိုတာအဲ့ဒီ
สุเบสุเบนะตากะตัมเบเดสเนมิบาธรรมเบยอะเรามาโกอะโกมาออมเย็นแค่เองสุเรบะดูอะบะลูทินเตเนโลกะบะดูทินเตเนสุเรအမြင်နဲ့ကိုယ့်အကိုကိုယ့်အကိုတန်ပေးတယ်တရားကြတော့ကိုယ့်အကိုစုပေး incentive reward အဲဒါဟော်မုန်းတွေလည်းကွာတယ်ဟော်မုန်းတွေလည်းကွာတယ် psychology ရလည်းကွာအတွေးရလည်းကွာ social skill နည်းနည်းကြတော့ဒီဘုကို pro social ဖြစ်တယ်pro social ဖြစ်တယ်အများအတွက်တွေ့တယ်အများအတွက်တွေ့တယ်ဒီနှစ်ခုကြတော့ self centered ဖြစ်တယ်ကိုယ့်အတွက်ပဲတွေ့တယ်ကိုယ့်အတွက်ပဲတွေ့တယ်ဆိုရင်တစ်ခါတစ်ခါ anti social ဖြစ်တယ် anti social ဖြစ်တယ်ခုံကြီးနှစ်ပါးကပြန်ယူစူးစားပြီးတော့စာတင်တဲ့ drive ထဲမှာနှစ်ပါးစလုံးတော်တယ်ထိတ်တန်းရောက်လာတယ်ဘွဲတွေအများကြီးရတာဒီဖိုးကြီးနှစ်ပါးလက်တွဲပြီးတော့အလုပ်လုပ်ဖို့ခဲမှာသူကကြံတဲ့အနေနဲ့မြင်ထားတာကြံတဲ့အနေနဲ့မြင်တာမြို့နယ်အစင်ပဲဖြစ်ဖြစ်ပြည်နယ်နဲ့တိုင်းစင်ပဲဖြစ်နိုင်ငံတော်စင်ဖြစ်ဖြစ်နိုင်ငံခြားမှာပဲဖြစ်အဆံဝင်နေဒီအကြောင်းသူအကြောင်းသားနှစ်ယောက်လည်းဒီတိုင်းပဲအရန်ကိုပြိုင်ဆိုင်နေဆိုရင်သူတို့ဆရာဝန်ကြီးတွေဖြစ်လာတဲ့အခါမှာ consultant တွေဖြစ်လာတဲ့အခါမှာ head of department တွေဖြစ်လာတဲ့အခါမှာအဲ့ဒီတော်လို့ဝန်ကြီးတွေဖြစ်သွားတဲ့အခါမှာသူတို့တယောက်ကိုတယောက် threat နေနေပဲမြင်တဲ့အခါကျတော့ collaboration လုပ်ဖို့ဥပပေါင်းဆောင်ဖို့ခဲမှာဥပပေါင်းဆောင်ဖို့ခဲဆရာများလို့တားကြည့်ဆိုတော့ဘုံမလက်မခံဆရာများရင်လူနာပို့တတ်တာတကယ်လို့ဒီမော့ထဲမှာနေအဲ့ဒီဆရာတွေအဲ့တမားတွေအားလုံးကလူနာရဲ့ဒုက္ခကိုကြည့်ပြီးတော့လူနာအထက်ပဲတွေးတယ်ဆိုဖြစ်ဆရာများတို့သားတယ်ဆိုတော့ကတယောက်ကိုတယောက်ပြန်ဆန်ပြီးတော့ကြောက်စိတ်တွေဝင်တယ်ဒီနေရာမှာအလိုလိုက်သူ့အယူဆနောက်ကိုလိုက်ရင်သူကပဲ credit ရသွားလိမ့်မယ်ငါ credit မရအဲ့ပုံစံလေးကြီးအင်္ဂလန်နိုင်ငံမှာအလုပ်လုပ်တဲ့မြန်မာဆရာတရားသူက clinic director ဖြစ်ဖြစ်ပါတယ်ဆေးရုံတရုံနဲ့ဒီpediatric ဌာနသူကဘာပြောဆိုတော့တစ်ခါတစ်ခါအစည်းအဝေးလုပ်တာ15မိနစ်လောက်နဲ့ပြည့်ရမယ်ဟာဒဏ္ဍာရီကြာပါတယ်ဒီcourse of treatment ကိုဆုံးဖြတ်ဖို့လုပ်တဲ့အခါအဲ့လောက်ကြာဘာဖြစ်လို့အဲ့လောက်ကြာတော့ဆိုတခါတည်းဟိုဘက်ကလည်းပဲဒီဘက်ပြောတာကိုနားမဝင်ဒီဘက်ကလည်းဟိုဘက်ပြောတာမခံရဘာကြောင့်ဆိုတော့အဲ့လိုတယောက်နဲ့တယောက်ကြားထဲမှာမာနလေးတွေရှိလူနာကိုစိတ်မရောက်ဘူးလူနာရဲ့ဒုက္ခကိုစိတ်မရောက်ဘူးသူဦးနဲ့သူအဲ့လိုဖြစ်နေအဲ့ဒါကြောင့်တခါတခါရှင်ပြားကြီးတဲ့အပြင်က psychologist ခေါ်ရတယ်လာပြီးတော့ကြားထဲမှာဖြန့်ချိပေးဖို့အတွက်ဖုံးမွာကြိုးပြောတာဖုံးမမခေါ်နဲ့နော်ဖုံးမမလွတ်တတ်အဲ့လိုဖြစ်မှာဆိုလို့ဖုံးမတို့နိုင်ကိုကရှိသည်မြတ်အင်အားလေးစုပေါင်းပြီးတော့အကုန်လုံးကိုမောင်းတင်ပြီးတော့လွတ်တဲ့ခါကျမှအများကိုပြီးမဲ့နိုင်ဒီလိုနိုင်ငံမျိုးမှာတယောက်ကိုတယောက်ပြန်ဆန်ပြီးတော့သူလုပ်ရင်ငါမလုပ်ဒီလိုအခန်းခံတာမျိုးဖုံးဖုံးတော့ we can't afford that ဖုံးဖုံးအဲ့ဒီအတွက်နည်းနည်းမှလုပ်လို့မရလုပ်ရင်ရှေ့သွားမယ်ဆိုတော့နောက်ပဲလုပ်တဲ့လူတွေကအလုပ်လုပ်လို့တွေသေတော့မယ်ဒီမှာပြန်တဲ့လူတယောက်နှစ်ယောက်နှစ်ယောက်သုံးယောက်နဲ့တခါတည်းပွဲတွေပြတ်ဘယ်လိုကြောက်တာကြောင့်ဘလို့လူတော့ဘာတွေလူတော့ဖုံးမှာဒီဟာလေးလုပ်ပါလေဒီကရုဏာလုပ်ကရုဏာဒီကရုဏာရှိရင်တဲ့ဒီမှာဒိုဖာမင်းမဟုတ်
oxytocin trap ဒီမှာတူ oxytocin trap oxytocin ဟိုဟာ hormone trap တယ်ဆိုရင်သူ stress ကအလိုလိုနေနေသူနေသွားတာပဲ now လုပ်ငန်းခွင်မှာ job satisfaction သူကသူအလိုလိုရရသူအလိုလိုရဗုဒ္ဓဟောတာတော့နှစ်ပေါင်း2600ရှိပါပြီဒီနေ့ဒီဟာပြောလို့ကောင်းတာကတော့ science ကခန့်အောင်က professor steven tries at the intensive care professor science is very strong compassion scientific and science is very strong don't say because don't do it because I say so သူပြောလို့လိုက်မလို့နဲ့ do it because science says so and science is very strong ကျော်ရင်အများကြီးရှိသေးတယ်ကရုဏာနဲ့ပတ်သက်ပြီးတော့ဘုံမတို့ရနိုင်တဲ့ benefit တွေဒီနေ့တော့အချိန်မရဘူးဆရာမကြီးစီဒီမှာအလင့်လေးတစ်ခုပြောကြတယ်အာနာနဲ့ဥပဒေနဲ့ zero tolerance policy နဲ့ပိုင်ဆိုင်တဲ့ billion နဲ့ချိန်ပြီးတော့ဖြည့်ရှင်းလို့မရတဲ့ California ကလူမှုရေးပြဿနာပလိတ်နဲ့လူမဲနေကြတဲ့ပြဿနာနှစ်ပေါင်းဆယ်စနစ်ချီအဲ့ဒီဟာကိုကရုဏာနဲ့ဘယ်လိုဖြေရှင်းလဲဆိုတာဒီမှာအဲ့ဒါလေးပြောပြမယ် reimagining compassion as power ကရုဏာကိုပါဝါတစ်ခုအနေနဲ့ယုံကြည်ပါ weakness တစ်ခုအနေနဲ့မမြင်နိုင်နောက်ပြီးတော့တခြားဥစ္စာတွေအလုံးမဖြစ်တဲ့ခါကျမှအသုံးပြတဲ့ပုံစံမျိုးမလုပ်ပါနဲ့အဲ့လိုမလုပ်ပါကိုယ်တူရနေတဲ့ရှေ့ရောက်နေတာကိုပြောပြချင်တာလေဒီလိုဖြစ်ရင်ဘာကျောဆရာရဆရာပြောအားလုံးလုပ်ငန်းခွင်အချိန်အများကြီးခွင်တာအလုပ်တွေလည်းပို့ပြီးတော့ဖြစ်ဟာဗတ်တိုက်တူရဲ့ business review temper mindfulness အတိပ္ပံကြောင့်သူတို့ review လုပ်ထားတာဒီလိုရှိအဲ့ဒါမှပါပြောတော့ဆိုတော့ MIT က Professor John Kabat-Zinn နဲ့ Wisconsin State University က Professor Richard Davidson တို့ကနေပေါင်း50လောက်40တော့50လောက်တရားထိုင်လာတဲ့သိပ္ပံပညာရှင်တွေ High Tech Company ဆိုတာအရန်ကို technology အရန်မြင်ပြီးတော့အရန်ကို pressure များတဲ့ကုမ္ပဏီ stop ဒီတို့တို့များများ PhD အဲ့ဒီကုမ္ပဏီမှာဒီဟာဒီ3ပြန်ကိုသွားပြီးစမ်းတယ်ဒီဟာကို volunteer လုပ်ပြီးတော့ဟိုလေ့လာတဲ့ research subject က200ရှိမလုပ်တဲ့ပုဂ္ဂိုလ်200နဲ့ရှင်းကြည့်ရှင်းကြည့်ရှိပါပဲရှိပါဒါမဲ့သူတို့လုပ်တဲ့နီးရတော့ဒီနေ့လို6မိနစ်မဟုတ်ဘူးเนาะနှစ်နာရီနှစ်နာရီဆိုရင်တော့ office ရတော့မပင့်တော့ဒီဆရာတော့နှစ်နာရီတရားထိုင်ခိုင်းဖို့ရင်ဆိုတော့မခွေးလိုက်မတိချောင်းဆောင်နှစ်နာရီသူအချိန်လေးတွေခွဲထားတာပေါ့မိနစ်30မိနစ်30အလုံးမစခင်မှာမိနစ်30ဒီနေ့ကင်းတင်စားရတာမှာမိနစ်30အိမ်ကြိုက်နောက်ထပ်တစ်နာရီထပ်ထိုင်တယ်ရှစ်ပတ်ကြာတဲ့ခါကျတော့သူတို့ရဲ့ stress level လေ FMR နဲ့သူတို့ရဲ့ ownership ကိုစမ်းတယ်ကြည့် stress hormone ကအရန်ကိုနှိပ်ပါတယ်တခြားလူနဲ့စားနောက်ပြီးတော့သူတို့ပြောတာ this is finding တဲ့မှာသူက emotion ကို control လုပ်နိုင်တဲ့ခံစားတာ။ on out က fear center မှာအလုပ်မလုပ်ဘူး။ဒီ shape မှာရှိတဲ့ prefrontal cortex မှာရှိတဲ့ executive center ပဲအလုပ်လုပ်တယ်။ဆိုလိုတာက decision လုပ်ရင်လည်းသူကအယံမှန်တယ်။အလုပ်တစ်ခုတစ်ခုခဏခဏမတွေးရအောင်အဲ့မှာအချိန်အများကြီးထွက်လာ
အချိန်တွေအများကြီးထွက်လာအချိန်တွေအများကြီးထွက်လာတဲ့အတွက်ကြောင့်မလို့ရှစ်ပတ်ကြာတဲ့အခါမှာတဲ့သူတို့ကသူများတဲ့ performance အနေနဲ့ဆိုရင်ရာခိုင်နှုန်း30ပိုမြင့်တယ်အချိန်ကလည်းအများကြီးထွက်လာ efficiency efficiency မြင့်သွားဖို့ပြောတာလေ ultra trade ဆိုတာက personality ကိုပြောင်းသွားတယ် on our default system ကိုပြောင်းသွားတယ်ပြောင်းသွားတယ် science reveal how meditation changes your mind brain and body ကြည့်ချင်းအဲ့ဒါလေးအဲ့တော့ဒီဟာတွေကဒီတိပဋ္ဌာန်တို့ဟိုကရုဏာဘာဝနာတို့မုဒိတာဘာဝနာတို့ဒီဟာတွေကဘုံဘုံတို့နေရာတိုင်းမှာရှိနေမြန်မာပြည်မှာရှိနေအဲ့ဒီဟာကိုဘုံဘုံ suggest လုပ်တာတော့ scientific research နဲ့ connect လုပ်တာ public health အတွက်အများကြီးတူအတွက်အသုံးပြုပါအဲ့လိုအသုံးပြုတဲ့နေရာမှာဘုံဘုံတို့လည်းပါမယ်ဒီလိုစေချောင်းကြီးတွေလည်းပါမယ်အဲ့လိုပါတယ်ဆိုရင်ဘုံဘုံတို့ကယောဂကိုပဲလိုက်ပြီးတော့ကုသနေတဲ့အနေထားနေပြီးတော့ယောဂကိုကာကွယ်တဲ့အနေထားကိုရောက်ပါမယ် advantage တခုရပါ well being ကိုခရီးဆိုင်နေအဲ့ချင်အဲ့ဟာ best of the time နိုင်ငံရဲ့ငွေမာတွေအများကြီးစိတ်လုံးတယ်ကိုယ်တုံးနဲ့စေအများစုကငွေမာနဲ့ဝယ်ရဟိုကိုကဒီမှာမှမထုတ်လို့နိုင်သေးလားဒီမှာစပြီးတော့ထုတ်လို့နိုင်သေးတယ်ထုတ်လို့တဲ့ဟာကြီးရှိပါလေရှိတလားရှိဖုံဖုံ PPI မှာတရားတော်ဟောပူပြီးပါအဲ့ဒီမှာဘလောက်ထုတ်တော့ဆိုဖုံဖုံအဲ့ဒါမေးကြည့်ဆူရာခနိုင်ငံရဲ့ဟိုစီးပွားရေးတိုးတက်ဖို့အတွက်ဆိုရင်စီဝိုင်းတိုးတက်ဖို့စီဝိုင်းတိုးတက်မှာကျမ်းမာရေးတိုးတက်မယ်ဆိုရင်ဟာကျမ်းမာရေးတိုးတက်မှာစီဝိုင်းတိုးတက်မယ်ဒီလိုအားကြီးရလည်းရတာဒီအားကြီးလို့လည်းရကျမ်းမာရေးဆိုတဲ့အထက်မှာလူတွေ nutrition ကောင်းဟန်ရောနောက်ပြီးတော့အခု psychological health ဒီအနေနဲ့ပြောရဆိုရင်လူကဒီထဲမှာတန်လျာမလဲပဲနဲ့ဒီမှာရှိနေမှာpsychology ya healthy ဖြစ်တယ်လို့ပြောနေတာဒီလို healthy ဖြစ်တဲ့ပုံကွာမှာ तू အလုတ်လုတ်တဲ့နေရာမှာပို့ပြီးတော့ productive ဖြစ်တယ်နောက် side effect လည်းနေမဟုတ်ရင် तू ကနေပြီးတော့နည်းနည်းလေးအောင်မြင်လာရဆိုရင်တခြားလူတွေကိုအထင်သေးတာနဲ့တခြားလူတွေကိုကာစီကာစီလုတ်တာနဲ့ oh we have to ask is he part of the solution or is he part of the problem तू ကပြဿနာလားသူကအဖြေလားတခါတခါကိုကဘလောက်ပဲကြိုးစားကြိုးစား solution နဲ့မှမပါဘူးကိုပြဿနာထဲမှာမပါဘာဖြစ်လို့တော့ဆိုဒီထဲမှာကျင်တယ်လို့ဒီထဲမှာကျင်တယ်လို့ပြောရမယ်အများကြီးကရုဏာတရားထိုင်မှဖြစ်ကရုဏာတရားထိုင်မယ်နော်ဖက်မတီအမှပဲထိုင်ကရုဏာတရားထိုင်အဲ့လိုထိုင်မှာတော့ဆိုရအဲ့ဒီကရုဏာအဲ့လိုထိုင်မှာဆိုကရုဏာထိုင်လာတော့ပြဿနာကိုစိတ်ဝင်စားတယ်ပြဿနာချက်တွေ့ကိုဘဝထဲမှာကိုတွေ့ရတဲ့ stress တွေစိတ်ဖြစ်စီမှုเนาะစာမေးပဲကြီးတယ်ဆိုရင်တချို့ကနောက်လာဆိုရင်စာမေးရှိတယ်စာမေးပဲစာမေးပဲကြောင့်ဖြစ်တဲ့ stress တွေ stress ဖြစ်တဲ့အဲ့ဒါဝင်နေထွက်လေဖြစ်ဖြစ်လေအာရှိကြည့်တဲ့အခါမှာဒီမှာဒီအဲဦးကောင်းတဝိုက်မှာရှိတဲ့ muscle တွေတင်းရံတွေ့တင်းရံတွေ့ဒီပါးပြင်တစ်ဖက် muscle တွေတင်းရံတွေ့ရမယ်တနည်းကိုနည်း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 စုထားတဲ့ stress tension တွေအဲ့ဒါတွေတွေ့ရနော်အဲ့ဒါကြောင့်အဲ့ဒီလိုတွေ့ရဆိုရင်ကိုယ့်ကိုယ်ကိုကရုဏာပွားပါတယ်
ဘယ်လိုကရုဏာပွားမှာတော့မာတာယထာနိယံဗုဒ္ဓံမာယိတာဧကဗုဒ္ဓံလို့လည်းတူဦးကြီးတို့ရင်သွေးရှိတဲ့မိခင်ကသူ့ရင်သွေးဘိုက်ဆာလို့ငိုတာလို့အဲ့ချင်းလို့ငိုတာလို့နေမကောင်းငိုတာဆိုအမေကပါလို့ချက်ချင်းပွေဖက်ပြီးတော့ embrace လုပ်ပြီးတော့နေသိမ့်မှုပေးပါတယ် comfort လုပ်တယ်အဲ့စိတ်လေးထားanxiety ဖြစ်တယ်ဆိုရင်အဲ့ဒီ anxiety ကအဲ့ဒီကလေးလေးပဲအဲ့ဒီ anxiety ကိုတိတဲ့တတိတရာ comfort လုပ်ပေးနေတယ်ကရုဏာအဲ့ကရုဏာက making စိတ်ဒါကြောင့်ကိုယ့်ရဲ့စိတ်ထဲမှာမတိစိတ်ကကလေး making စိတ်ကတတိအခြေခံတဲ့ကရုဏာဒါလူတိုင်းလူတိုင်းဒီလိုနေရောက်ရှိကလေးနဲ့လူကြီး psychology မှာsubconscious mind ကိုကလေးလို့ခေါ်တယ် conscious mind ကမှလူကြီးဖြစ်တယ်အဲဒါကြောင့်အဲ့ဒီဥပမာလေးအဲ့ဒီ image လေးကိုမျက်စိထဲမှာမြင်တာပါမြင်တာပါဒီခန္ဓာကိုညောင်းနေဆိုရင်ညောင်းတဲ့ညောင်းတာကိုညှင်းယူနေတဲ့စိတ်ကအဲ့ဒီ subconscious mind လာတဲ့စိတ်ကအဲ့ဒါကလေးအဲ့ကလေးအဲ့ဒီစိတ်လေးကိုကရုဏာစိတ်နဲ့embrace လုပ်အောင်ပဲဝေဖက်ပြီးတော့နေတဲ့မှုပေးရ fight and flight လုပ်နေ fight and flight လုပ်ရင်ဒီမှာ threat system threat focus နဲ့မဝင်ပါဘူးသူ့ကို acknowledge လုပ်ရင်သူ့နဲ့ connected ဖြစ်ပါတယ် subconscious mind နဲ့ conscious mind နဲ့ connected ဖြစ်ပါတယ်အဲ့ဒါဆိုရင်အပေါ်က interconnectedness to affiliative focus အဲ့ဒါဖြစ်ပါတယ်အဲ့ဒါဖြစ်ပါကိုယ့်ရဲ့ပြဿနာတွေလိုက်ရှာလိုက်တွေးတော့တွေးပြီးတော့ကိုယ့်ရဲ့ပြဿနာလူမှုရေးပြဿနာလားအကယ်ဒမီပြဿနာလားအဲ့ဒါတွေပေါ့စာအုပ်တို့ဘရှိကာဘဝဆောင်ကြီးတရားရဲ့ဘဝဖတ်ကြည့်တဲ့ undefeated mind ဆိုတဲ့ဗုဒ္ဓဘာသာဖြစ်လာတဲ့အမေရိကန်နိုင်ငံသားတရားပေါ့သူကြတော့ဒုတိယနှစ်မှာစာမွေးကြတယ်ဆိုင်ပွဲကြပါလို့ဆိုင်ပွဲကြမယ်ဆိုတော့အဲ့ဒီဆိုင်ပွဲမတိုင်ခင်6လလောက်အကြာမှာရည်စားနဲ့ကြွဲပါတော့ဘယ်သူမှမရည်ရဲဘူးเนาะအဲ့ဒါမျိုးသူကဒုက္ခပါပဲငါဆောင်အရန်ဖြစ်ကြတယ်ငါဆောင်မဖြစ်တော့ဆိုရင်ဟိုအမေရောအဖေရောတခါမျက်နှာပြက်မှာမျက်နှာပြက်ဘယ်လိုလုပ်ရမလဲမသိစိတ်ထအရန်ကြလို့ depression ဖြစ်ပြီးဂျပန်ကြောင်းရောက်သွားဂျပန်ကြောင်းရောက်သွားတဲ့ခါကျတော့ဟိုဂျပန်လိုဘုရားဝတ္တတာပေါ့ဗုဒ္ဓဘာသာဘုရားဝတ္တတာနောက်ပြီးတော့တရားထိုင်နေဟာလို့ရှင်အဲ့ဒီစိတ်လေးကခဏလေးပဲငြိမ်ပါအဲ့ဒီငြိမ်သွားတဲ့မိနစ်ပိုင်းတွင်းမှာ positive thinking ဝင်လာတယ်အဲ့ဒါပေါင်းဆိုတော့ဒီစာကိုငါနှခါဖတ်ရရင်သူများကစာကိုကြည်ဆိုတော့ positive အတွေးဝင်လာအဲ့ဒါနဲ့ခုပါမောက္ခဖြစ်ပါမောက္ခဖြစ်ဒီနေ့ဒုတိယနေ့ကြောင်းသားလေအကုန်လုံးအောင်ပါပါအကုန်လုံးအောင်ဖို့တယ်ဘုံမပေးကျိုးလေပေးထားတယ်ပေးကျိုးနာမည်မပြည့်အောင်စာလဲပို့ကျိုးစမ်းစာလဲပို့ကျိုးစမ်းဆရာကြီးဆရာမတွေလဲသူတို့စာပို့ကျိုးစမ်းပြောပေးပါမဟုတ်ရင်ပေးကျိုးတိတ်ခါချမှာစူအပေါ်စတင်ကအရေးကြီးပုံပြောပါတယ် interconnecting အဲ့ဒါကိုယ့်ရဲ့ပြဿနာတွေတွေးပြီးတော့တွေးပြီးတော့ကိုယ့်အကူပြန်ပြီးတော့ကရုဏာဖြစ်ပါ compassion ဖြစ်ပါပြန်နေသိပါ it's okay ဆက်ပြီးရင်ကိုယ့်နဲ့အရင်းနှီးဆုံးပုံကိုမိသားစုတန်းဖြစ်ဖြစ်မယ်ခြေဆောင်တငယ်ချင်းတွေဖြစ်ဖြစ်သူတို့ပြဿနာကိုစဉ်းစားပါသူတို့ပြဿနာစဉ်းစားပြီးတော့သူတို့ကိုကရုဏာပွားပါကိုယ့်ရဲ့ကရုဏာထဲမှာကရုဏာရဲ့ရင်ငွေသူတို့ကိုလွှမ်းချုပ်ပြီးရင်ကိုယ့်ရဲ့အတန်းထဲမှာကိုယ့်ရဲ့ classmate တွေကိုယ့်ရဲ့လုပ်ဖို့ခံပေးတွေနော်ကိုယ့်နဲ့ရင်းနှီးတဲ့ပုဂ္ဂိုလ်တယောက်နဲ့တယောက်သူတို့ရဲ့
ပြဿနာကိုစဉ်းစားပါနဲ့စဉ်းစားပြီးတော့ပရမအဆုံးကိုချင်းစားတဲ့စိတ်ပြီးရင်တော့သူတို့ပြဿနာဘယ်လိုဖြေလဲပြန်ပြန်ဘယ်လိုဖြေရှင်းဖြေလဲနိုင်မှာတော့ဆိုပြီးတော့စားပြီးတော့စဉ်းစားတဲ့စိတ်အဲ့ဆက်တာကရုဏာပဲနံပါတ်4ကတော့ဒုတိယနဲ့ဟုတ်ပါတယ်ပါတယ်စေုံရောက်ဖို့တဲ့ចောင်းသားကြီးဒါလူနာလို့မျက်စိထဲမှာမြင်အောင်ကြည့်လူနာနဲ့နေစုံမြင်အောင်ကြည့်အဲ့လူနာတွေရဲ့လူနာတွေရဲ့ဒုက္ခကိုစိတ်ထဲမှာကိုချင်းစားပြီးတော့သူတို့ကိုကူညီနိုင်အောင်ကောင်းကူညီနိုင်အောင်ဗမောက္ခာယကြီးလို့ကူညီနိုင်အောင်ပါရဂူကြီးလည်းကူညီနိုင်အောင်ဆိုရင်အပါစာလေးဖတ်ရမှာภาษาริอปูไล่ผ่านมาโดเบตุริณาดิไล่ผ่านมาเอ้านี่ตุยมาเอ้านี่ตุยดีกรุณาเตียท่านเนี่ยหากปยัตนาช่องได้หาหมอกูเนาะปยัตนาโหไถ่ไต่ปยัตนาโหป่วยผัดได้สิทธิ์เลจินนี่มายด์เทรนมายด์เทรนลีคุแกเจอกันนัมเบอร์1ติขาตรงโกปยัตนาတွေ့ပြီးတော့ကရုဏာဘွားပါနံပါတ်1ကြတော့ကိုယ်နဲ့ရင်းနှီးတဲ့ပုဂ္ဂိုလ်တွေကိုခြေဆောင်ပုဂ္ဂိုလ်တွေတရားနဲ့ရောသူတို့ရဲ့ပြဿနာတွေ့ပြီးတော့ကရုဏာဘွားပါနံပါတ်3ကြတော့လောက်ဖို့ကံဖက်ဒါမှမဟုတ်ရင်လည်းကိုယ့်ရဲ့ classmate တွေကိုယ့်ရဲ့ဆရာဆရာမတွေအဲ့ဒါတွေတရားနဲ့ရောရေးပြီးတော့ကရုဏာဘွားနံပါတ်3ကြတော့လူနာလူနာတရားတော့ကိုမျက်စိထဲမှာမြင်အောင်ကောင်းမြတ်ကြည့်ပြီးတော့အဲဒီယောဂပါယောဂပါအဲယောဂကိုတည်ထက်ပို့ပြီးတော့ကုညီနိုင်အောင်ငါဘာလုပ်ရမှာပါဘာတွေဆက်ဖမ်းမှာဘာတွေဆက်ပြီးတော့လေ့လာမှာပါအဲလိုတွေ့ပါဒီဒီခံကြတော့ပုံမှန်10မိနစ်တည်းရတယ်နော်10မိနစ်တည်းပရမအဆုံးတစ်မိနစ်လောက်ဝင်လေထွက်လေစောပိုင်းတော်လိုရှိဆိုင်ပါနော်ဝင်လေထွက်လေဝင်လေကိုတေခဏ်နဲ့ငါအထိနောက်ပြီးတော့အသက်အောင်ပြီးတော့တေခဏ်နဲ့ငါအထိနောက်ထွက်လေကိုငါခန့်နေတေထိပြန်ရည်ထွက်ပါအဲ့ဒါတစ်မိနစ်ပဲပြီးရင်တော့ကရုဏာဘွားပါThank you.
ထိတာလေနောက်ဆုံးပိတ်နေနဲ့ကရုဏာရဲ့ကရုဏာကိုဒီဆောင်ထဲဒီဆောင်ထဲ alteration ဆိုတဲ့ဆောင်ထဲ PhD cellular medicine မှာ PhD နဲ့ဘုရားဘုရားဖြစ်တဲ့နိုင်ငံသားတို့ပါဘုရားကဘုရားတရားထိုင်နာကွာဒီနှစ်ပေါင်း30နောက်ရှိတယ်ဒါတခါအောင် compassion to take off and war ဒီထဲမှာ scientific study နိုင်ပါစာရင်းနဲ့အားငါးဆနေရှိကအဲ့အဆရှိနေအဆကူရလေးဘုံပြောပြဒီထဲမှာဟာက aging process အသက်ကြီးတဲ့ဦးရဲ့အဲ့ဒါကို slow down လုပ်တယ်ဒါချီလို့ရရင်ပတ်တယ်ဒါလေးဖတ်ပြနိဗ္ဗာန်မရတဲ့ခင်ငယ်စားမရှိအမြဲတမ်းပဲလူပြိုခြင်းနဲ့ဆိုရင်တော့ဒူးကျိုးစရာမရှိလို့တရားထိုင် Meditation on altruism, compassion and focused attention can slow down the aging of cells. Telomeres are segments of single-strand DNA situated at the end of chromosomes. They ensure the stability of genes during cellular division.But are shortened every time the cell divides. That are through the working process. When the length of a telomere diminishes below a critical threshold, the cell stops dividing and gradually enters into a state of sense seeing. Telomeres are nevertheless protected by an enzyme calledTelomeres. Thus, the aging of cells in our body, our health, and our longevity are affected by the activity rate of telomeres. Cliff Seron at the University of California at Davis studied 30 meditators, who had practiced meditation onfocusing the mind as well as on altruism and compassion. The Tripitaka and Karuna meditation ko le chin tha de yogi 30 ko le la. The meditators had practiced an average of 6 hours a day to make ko 6 night for 3 months thong la. Over the course ofAlan Wallace Samatha Project ဒါကဟိုမှာ center တခုရှိတယ် American လူမျိုးဒီ Stanford တဲ့တို့မှာအာ PhD ရတယ်ဟိုကြီးလည်းဘယ်နှစ်တော့ရှင်းနေလားမသိဘူးဝတ်ဖို့လေအဲသူကတရားပြဆက်သူစီမှာ3လစာထိုင်ဘူးတယ်လူ The study revealed that the telomeres activity was considerably higher after the 3 months of practice among meditators than among members of the control group. Control group ကတရားမထိုင်ဘူး။သုံးလကြာတဲ့အခါမှာဒီနေ့ကို6နာရီ6နာရီသုံးလကြာတဲ့အခါမှာ telomeres ကပို့ပြီးတော့မြင့်နေ This study is the first to highlight a link between positive and altruistic psychological changesinduced by meditation and telomeres activity. Thaga positive psychology ne compassion so that positive psychology ne ehri ha ne di telomere ye alou lou ko ehri ha ko set set de link lou de parama so study phit par. The researchers also show that the practitioners benefited from better mental health and found more meaning in their lifeပေါင်းပြောကြတာတော့ဒီလာတာကရုဏာလက်ဆောင်ပေးတာပါရ
ยู่ได้ปกโกนอยู่อยู่ได้ปกโกนยามาพอที่กรุณาก็อแบนเดนขึ้นมาพระอาจารย์เจมส์ดูดีกะที่กรุณา practice มาเล่าเข้มอาจารย์สัตว์เท่านี้มาตั้งเข้มมาตุยบัวหัวจีนเด life with life without possibilities คิดนั่นชีวิตรู้ได้มูลไม่ใช่แค่บัวเลยตุยตุยเนี่ยชอบแบบด้วยมาพาจังตัว it changes into life withoutendless possibilities endless possibility ဖြစ်နိုင်ခြေအဆုံးမရှိတော့ဆိုရတာကခါမစစ်တဲ့မကြတော့အများတွေတွေးပြီးအလုပ်တွေလုပ်တာသူကိုယ်တိုင်ဆက်တယ်ဘီလီယံအဖြစ်သွားတယ်နျူရိုဆာဂျင်ဖြစ်သွားတယ်အများတွေလည်းအများကြီးလုပ်တယ်ခါစောပိုင်းကပြောသလိုစတန်ဖတ်တက္ကသိုလ်ရဲ့ဆေးကြောင်းမှာသူကအကြီးဆုံးဒေါ်နာမေခွန်ရှိရင်ဟိုမေခွန်ဆယ်နှစ်လောက်ဖြည့်ပေးမယ်မေခွန်ရှိဟိုမိုက်ခရိုဖုန်းရှိတာမေခွန်ရှိချေကွန်မန့်ရှိချေရပါဆယ်နှစ်ဆန်ကလက်မေခွန်မေ့ချင်တယ်ဆိုတော့လက်ထားကောင်းမြင်ဝါလာ positive thinking ကိုဘဝံပြန်ပြီးတော့ redefine လုပ်ဖို့လုပ်ရတယ်။ဒီ definition ကိုကြားချင်းဒါရဲ့မိခုံကိုပြန်ဆန်းစစ်ကြည့်။ positive thinking ဆိုတာကစေတနာကို ignore လုပ်ပြီးတော့ကောင်းတာတွေပဲလိုက်ကြည့်တာအဲ့ဒါပြောတာပေါ့။အဲ့ဒါက optimism ။အဲ့ဒါက positive thinking ။ positive thinking ဆိုတာကပြဿနာနဲ့တွေ့တဲ့အခါမှာဒီပြဿနာအဖြေရှိတယ်လို့ယုံကြည်အဲ့ဒါ positive thinking တော့ optimism က pessimism နဲ့တော့ hope တကယ်ဆန့်တယ် positive thinking အဲ့ဒါမှမဟုတ်ပါဘူးဟာပါကျော်ဆိုတဲ့ချက်ချင်းတည်တိစာလေးပါပြောဒီအောက်ကနံပါတ်1က problem ပြဿနာ problem ဒါ symptom ပေါ့နော် symptom နံပါတ်2ကပြဿနာအကြောင်းရင်း causes အဲ့ဒီခေါင်းကိုက်ပြီးတော့ဘာကြောင့်ခေါင်းကိုက်ဆိုတော့သူ့အကြောင်းသိအောင်လေ့လာတယ်နံပါတ်3ကြတော့ end of problem ပြဿနာပြည့်လည်နေနံပါတ်4ကြတော့ treatment solution ဒါဗုဒ္ဓရဲ့အတွေ့အခေါ်အစကတည်းကပြဿနာကိုသူကအခြေခံပြီးတော့တွေး problem based thinking ပဲနိုင်ချမ်းမှာအခုပေါ်လာတဲ့ပညာရေးစနစ်တခုက problem based learning ပြဿနာအခြေခံတယ်နည်းဆေးကြောင်းကငိုတဲ့အစလေးကဒေဝန်ကရဒါပဲလောက်လာခဲ့သူကသစ္စာ၄ပါးနဲ့ဟိုတူညီတာတရားတူညီ
ပြဿနာဖြစ်တခါမှပြဿနာပြီးတော့မလို့တင်းနဲ့သုံးကိုဒီမှာတက်တက်အဲ့ဒါဘာပြောလဲဒီပြဿနာကဖြေရှင်းနိုင်တယ်ဖြေရှင်းတယ်ဖြေရှင်းဖို့ကဘာလုပ်ရမှာလဲဆိုတော့ဒီပြဿနာကိုကြာကြာနဲ့နားလည်ရမယ်အဲ့ဒါကြောင့်ရိတ်တာမှာတင်ပေးတာဓမ္မစစ်တာလည်းနေတာတိပယ်ဆိုင်ဘာတိဆိုတာကအဲ့ symptom တွေကိုကောင်းအောင်သိရမယ်စင်တမ်းတွေတော့ကုကုမလို့စင်တမ်းကုရင်တော့အပေါ်စား treatment ဖြစ်တာ sentimental treatment အဲ့တော့စင်တမ်းကိုနားလည်ရမယ်သိပယ်တာပါပယ်တော့ခိုးစစ်ပဲပယ်ရမယ်ဆိုတော့ပြန်ဒီယောဂရဲ့အကြောင်းကိုမှကုရမယ်အတူကိုမြင်အောင်ပါတော့ investigation နဲ့လုပ်တရားထိုင်တဲ့အခါမှာကိုယ်စိတ်ထဲမှာစိတ်တွေ့နေစတာ symptom ပဲ stress ဖြစ်လို့frustrated ဖြစ်တဲ့ symptom ပဲ။ဘာမှမဟုတ်တာလေးနဲ့စိတ်ညစ်တယ်စိတ်တူတာ symptom ဖြစ်တယ်။အဲ့ဒီ symptom တွေကိုလက်ခံတတ်အောင်မြင်တတ်အောင်ဝင်နေထွက်နေစောပိုင်းကြည့်ရတယ်။အဲ့ဒါက instrument group ပြီး bad side one ဒီဆိုတာက this is to understand to comprehend to be moved to be shaped to put into practice.ဒီပေါ်မှာအခြေခံတဲ့ဗုဒ္ဓဘာသာရဲ့ positive thinking ကသူကပြဿနာကိုလေ့လာယူတော့ပြဿနာကဖြေရှင်းနိုင်တယ်လို့ယူဆတယ်။အရင်တော့မဖြေရှင်းနိုင်ဘူးလို့မကုနိုင်ဘူးလို့ထင်တဲ့ယောဂါကြီးရှိခဲ့။ဥပမာပြီးခဲ့တဲ့နေ့30ကနေ့အစိတ်ကမဖြေရှင်းမကုနိုင်ဘူးဆိုရင်အဲ့ဒီဟာကိုhave the idea of professor Ellen Langer's problem psychology i say my theory the mindfulness ကိုသင်ပြတာမိနစ်40လောက်ရှိတယ်ဟုတ်ကဲ့ဗုဒ္ဓဘာသာရဲ့သတိဆန်အတွေးခေါ်ကိုသူလေ့လာပြီးတော့သူ philosophy တစ်ခုအနေနဲ့သူအချင်းချုပ် conclude လုပ်တယ်ဖန်ပြရတယ်ဘယ်လို conclude ဆိုတော့ the philosophy of possibilities အကုန်လုံးဖြစ်နိုင်တယ်အခုချိန်မှာဒီနည်းနဲ့မဖြစ်နိုင်ဘူးဆိုတာပဲရှိတယ်မဖြစ်နိုင်ဘူးဆိုတာတော့မရှိဘူးဝူဟန်အပါဝင်ပဲအဲဒီပြီးတဲ့တနည်းနည်းကဟိုအီဘိုလာနော်အီဘိုလာအခုကျတော့ဝူဟန်လာအောင်မယ်လာအောင်မယ်ဒါပေမဲ့အဲ့ဒီယောဂါတို့ကုနိုင်တယ်အရင်တော့ကလည်းယောဂါတို့ငက်ဖြာယောဂါတို့ဆိုတော့အတုံးယုံသိအဲ့ခေတ္တဝါဆိုရင်ဒီပုံစံမျိုးနဲ့မတွေ့ရင်တော့မကုနိုင်လို့ပဲတည်းမကုနိုင်ဘူး။ဒါကြောင့်ဗုဒ္ဓတရားတော်ကအစကတည်းကကယုဏကိုအခြေခံတယ်။ပြဿနာကိုနားလည်အောင်လုပ်တဲ့နားလည်အောင်လုပ်တဲ့ wisdom ကိညာပေါ်မှာရှိတယ်။ Do I answer your question? မှန်တယ်။ဟိုသာမေးတဲ့ဟာကဘုံပြောချင်တာဘယ်လိုပြောမလဲဆိုတော့အမေဒါတဖမရန်ကျေစုတင်ဒီဟာလေးကိုရှင်းပြခွင့်ရ But it's not the right question of Jordan. ပါဖြစ်လို့ဆိုတော့ပြဿနာကို formulate လုပ်တဲ့နေရာမှာဒီ positive thinking ကိုနားလည်တဲ့နေရာမှာအားကမြင်တာကဒီမျိုးဖြစ်တယ်။ positive thinking ဆိုတာက negative ဖြစ်တဲ့ဟာတကိုလုံးဝမတွေ့ဘူးတလို့ negative thinking ကပါပြောပြဿနာတစ်ခုဖြစ်လာရင်တွားပါပြီ။ဒါတော့လွတ်လို့မရတော့ပါဘူး။အဲ့ဒီအတွေ့ကိုပြော positive thing ဆိုတာဒီပြဿနာဟာသူများတွေကိုသွားပြီးတော့ထိခိုက်လေမယ်ကလေးလေထိခိုက်လေမယ်လူကြီးလေထိခိုက်လေမယ်ဒီပြဿနာတော့ချက်ချင်းလေးလာမှဖြေလဲဖြေရှင်းနိုင်ရဲ့ဆိုပြီးတော့အဲ့လိုယုံကြည်တာအမေကနေရှိဆရာတော်ကဒီကတရားဘာမှမပြောပါဘူး။ဟိုတရားတို့ပြဿနာတွေကိုရင်ဆိုင်တဲ့အခါမှာဒေါသပိစိယကောဒေါသပိစိယကောဘုရားကဆက်တဲ့ပိစိယကောကရုဏာကရုဏာပိစိယ။ဘုရားမြတ်ရင်ဆိုင်တဲ့အခါမှာခံစားမှုတွေအားနဲ့ဒဲကမှ
ရမ်းပြချင်တဲ့အကောင်းနဲ့ပြန်ချင်တဲ့အကြောင်းကိုကရမ်းလို့ပြောရှင်ကိုစိတ်ထဲမှာစိတ်ချတာမပြောဘူးရှင်အဲ့ဒါလူစားမဆန်ဘူးဖြစ်ပါသေးတယ်ဘာဖတ်ရရဖုံမွန်တကူအမခံချက်ပေးချင်တယ်လေဖုံမွန်မကွေးစေးချောင်းလာတာအားလို့ကြောင်းသားကြောင်းတွေစိတ်ညောင်လာတာမဟုတ်ဘူးပိုပြီးတော့ပျော်ရွှင်စေချင်လို့နာဖော်မောတီးပါအဲ့ဒီအမခံချက်ကိုဖော်မောပေးချင်ဆရာကြီးရဲ့ရှေ့မှာဒီအမခံချက်ဖော်မောပေးအားပျော်ရွှင်မှုချောင်းပြောတယ်ဖော်မောပျော်ရွှင်မှုချောင်းနဲ့ပတ်သက်ပြီးတော့ဒီပါဟုတ်စာကြည့်တဲ့လူထားနဲ့စာလုပ်လေးလေးကြာကြည့်ရအောင်ဖုံမစာအဲ့ဝါဆက်စုံတော့ထုတ်ရမယ်ဆက်စုံစနစ်စုံဖုံမ happiness နဲ့အများကြီးလေ့လာပါတခါ hard wiring happiness နဲ့ neurology ရှုထားအောင်နော် neurology ရှုထားအောင်ပြီးတော့ကြည့်ဒါဓမ္မဝရဏကခါရာတခုကိုဓမ္မဝရဏရဲ့ theory တခုကိုယူပြီးတော့ဟို Universal California Berkeley မှာ study နာလုပ်တာ happiness အကြောင်းပုံပြောချင်တာကခါ့ကိုစကလုံးနှလုံးအထက်ပဲစဉ်းစားစေချင်တယ်ဒီလုံးကတော့ excitement စိတ်လှုပ်ရှားနောက်ဒီလုံးက happiness ပြောချင်တယ်ဒီနှစ်ခုမတူဘူးဆိုတာအဲ့ဒါလေးသိစေ excited ဖြစ်တယ်စိတ်လှုပ်ရှားတယ်စိတ်လှုပ်ရှားတယ်ဆိုတာအဲ့ဒီဟာရဲ့အယံစီကြီးအယံစီကြီးစိတ်လှုပ်ရှားတယ်ဆိုတာအသက်အသက်အရာတွေနဲ့တွေ့တဲ့အခါကျမှ तू ကစိတ်လှုပ်ရှားတာစိတ်လှုပ်ရှားဘုံဘုံကနေ့တိုင်းနေ့တိုင်းဒီအယံမဲ့ဝတ်တဲ့အခါကျတော့အဝတ်ဆိုင်ပတ်သက်ပြီးစိတ်မလှုပ်ရှားအယောင်တွေမကြောင်းလေအယောင်တွေကြောင်းတယ်ဟောအာဒီနေ့ဘာအယောင်ဝတ်တယ်မနေ့ကဝတ်တဲ့အယောင်မဝတ်မိအောင်အယောင်ကိုသတိအယောင်ကိုသတိထားအဲ့လိုဖြစ်ခါကျတော့အယောင်အသက်ဝတ်လိုက်ရင်ဘာဖြစ်သွားလဲစိတ်ထဲမှာ excited ဖြစ်တယ်အဲ့ excitement ပေါ်မှာမူတည်ပြီးတော့အလုပ်သွားတယ်အပြင်သွားရဆိုကိုယ်မှာ confidence ရှိအဲ့ဒီ confidence ကexcitement ပေါ်မှာမူတည်ရအဲ့ဒီအယောင်ပဲအဲ့လိုပဲတည်လွင်တဲ့အဝဇာတခုဒုတိယနေ့တည်းဆက်ဝတ်ရင်မဝတ်ရဘူးမဝတ်ရဘူးတတိလည်းနေတယ်သူများငါဘလို့ထင်မညာထင်မဲဆိုပြီးတော့သူများမထင်လည်းပဲကိုယ့်ကိုရှောက်တွေးသူများမထင်လည်းကိုယ့်ကိုရှောက်တွေးအဲ့ဒါကြောင့် excitement ပေါ်မူတည်တဲ့ဘယ်လိုပြောမှာတော့စိတ်ချမ်းသာမှုပဲဆိုတာအဲ့ဟာရဲ့အယံစေးကြီးကနေ့တိုင်းနေ့တိုင်းအယောင်တွေပြောင်းရတာဟုတ်အယောင်တွေပြောင်းရတာမနေ့ကဘုံဘုံတရားပွဲ၃ပွဲဟောပါတယ်အဲ့၆နာရီကြောင်းနေဖက်တယ်အဲ့ဒါလူကြီးရင်အိမ်မှာအတုပတရားတော့ဟောတယ်55မိနစ်မနေ့50ရောက်ဟောတယ်အဲ့ဒါ Facebook ပေါ်မှာရှိတယ်ဒုတိယနေဆုံးတရားဟောတာအဲ့မှာမိနစ်50ဆိုတော့ဟောတယ်အဲ့ဒါကျတော့မွေးနေ့ညကျတော့ရက်ွက်ထက်ရလမ်း50ဟာတရားပွဲဟိုတတ်မှန်ရှိပြီပေါ့ဒီသင်္ကန်းတစုံပဲကဒီပေါ်မှာ excitement မရှာ happy မဖြစ်ဘူးလားဆိုတော့ happy ဖြစ်တယ်ပျော်ရွှင်စိတ်ထဲမှာသူကအစ်စ်ဆိုရင် magic ဖြစ်တာအဲ့တော့ဒီနေ့ဘာဟင်းစားရဲအဲ့ဒီဟင်းစားရဲခါမှာကောင်းတယ်ဆိုရင်ဘလောက်ပဲကောင်းအောင်မနှက်ပြန်ဆိုဒီဟာတင်ဟင်းသိပ်ဆက်ပြီးတော့မစားချင်တော့ excitement နဲ့ပတ်သက်တဲ့စိတ်ပျော်ရွှင်မှုက तू 24နာရီလောက်ပဲကြာ excitement မပါဘဲနဲ့ရရှိရတဲ့စိတ်ချမ်းသာမှုကတသက်လုံးသူတည်ရှိနောက်ပြီးတော့ပိုက်ဆံသိမကုန်ဒါပဲကြည့်စေဝင်ဆိုင်အပေါ်ရှိတယ်နော်
ဒါဖြင့်ဒီစာအုပ်ကပြောတာတော့မုဒိတာပဲဒီနေ့တော့မုဒိတာကြောင့်ပြောဖို့ဖြစ်နေရှိမကွေးစေးချောင်းရောက်အောင်ဆိုရင်အနည်းဆုံးစနစ်ဟောင်းနဲ့ဆိုရင်သူက7နှစ်ဆိုင်မဲ့အောင်ခင်အောင်တာရိုးရိုးအောင်မဟုတ်အထက်တန်းကျစားအောင်ခင်အဲ့ဒါတကူပြန်တွေးပြီးတော့ဒီနေ့ကိုနမနစ်3မိနစ်ပဲအများကြီးမဟုတ်ဘူးနမနစ်3မိနစ်အချိန်လေးပြီးပြန်တွေးကိုယ့်အကူ confident လေးရှိတော်ရုံတိုင်းရုံစိတ်ထမကြောက်တော်နိုင်ရုံဒီစိတ်ဖြစ်မှုတွေမဖြစ်နိုင်ဘူးအဲ့ဒီတော့ happiness အခုပြောရဟာကinner peace ရတယ် inner peace ရင်ထဲမှာရှိတဲ့ငြိမ်းချမ်းမှုအဲ့ဒီငြိမ်းချမ်းမှုပေါ့မူတည်အခြေခံပြီးတော့တည်ဆောက်ထားတဲ့ happiness အဲ့ဒီ happiness ကပဝန်ကျင်တန်စာရတွေအတွက်တန်စာရလည်းအများကြီးတုံ့မလို့ပိုင်ဆိုင်အများကြီးတုံ့မလို့ပရမတ်ဆုံး point happiness ရအောင်မြတ်စွာဘုရားဘယ်လိုသင်ပေးအောင်ဆိုတော့ဆုံးစားတာအကုန်လုံးရောပြီးတော့စားခဲ့ဘတ်တာဖ ्लाई စားရဆိုတော့ဒီဟင်းကိုပိုကြိုက်ပြီးတော့ဟိုဟင်းကိုမကြိုက်တဲ့အဲ့လိုကြိုက်တဲ့စိတ်မကြိုက်တဲ့စိတ်အဲ့ဒီ emotion နှစ်ခုကြားထဲမှာလွန်ဆွဲမနေရအောင်အဲ့လိုကြီးမဲ့စားဒီခန္ဓာကဘာလို့လို့ဒီခန္ဓာကဘာဗီတာမင်လို့လို့ဘာပရိုတင်းလို့လို့ခန္ဓာကိုချမ်းမာရုံပဲကြည့်ပြီးတော့စားဖို့အဲ့လိုသင်ပေးတာ education of consumption လို့ခေါ်education of consumption အဲ့ဒီပုံစံလေးနဲ့စားရင်နောက်ပိုင်းကျတော့အဲ့ဒီမကြိုက်တဲ့အာဟာရကိုမကြိုက်တဲ့အာဟာရကိုရမ်းဖြစ်တာကြိုက်တဲ့အာဟာရနောက်ကိုလိုက်ပြေးတာမကြိုက်တဲ့အာဟာရကိုထွက်ပြေးတာအဲ့လိုပြေးရမှာမရှိတော့စားနေတဲ့အချိန်စားနေတဲ့မိနစ်နဲ့ဆက်မိနစ်အစိတ်အတွင်းမှာမိနစ်30အထိမှာစိတ်ကဟုတ်ပြေးပြီးပြေးနေအဲ့ဒီပြေးနေတဲ့စိတ်က happiness ကိုမရစေဒါကြောင့်ပြန်ပြီးတော့ဘုံဘုံအာမခံချက်ကိုပြန်ပြီးတော့ပြောရင်ဘုံဘုံမကွေးဆေးချောင်းလာတာသားတို့ရဲ့ happiness ကိုဘာမှမထိခိုက်စေတာပါအဲဖာမေကွန်းနေရှိတယ်တော့နောက်မေကွန်းတခုဖြစ်ခြင်းနဲ့ရှိဟုတ်မှနောက်ဆုံးအရည်ပြန် repeat လုပ်ပါမယ်ဘာပြောလဲတကယ်လို့တကယ်လို့တတိယတော့ဒီဘွားတစ်ခုဒီဘွားကြီးရခဲ့တဲ့လူဘွားကိုပြီးသွားတဲ့ခါကျရင်ပြီးတော့နောက်ဆုံးချိန်ရပါရဲ့တဲ့ခါကျရင်ဒီတိယတော့ဒီဘွားအတွက် satisfying ဖြစ်ပြီးတော့ကျန် satisfying ဖြစ်ပြီးတော့ come life satisfaction အခုပြောရဟာကိုအဲ့ဒီအားနဲ့တွေးနေတွေးနေတရားနဲ့လည်းတွေးနေတရားကိုပဲဖုံဖုံပြန်ပြီးတော့ရှင်းပြတယ်အသက်တွေမပြောတော့ဒီအသက်ရှင်နေစဉ်မှာဖုံဖုံတို့ကအန်ဒယ်ကိုပဲကြည့်ရင်အန်ဒယ်ကိုပဲ focus လုပ်ရင်အကျင့်ပါသွားပြီးတော့အရာရာတိုင်းကိုအန်ဒယ်လို့မြင်တယ်အဲ့ဒါဆိုရင်ကိုယ့်အတွက်အများအတွက် positive ဖြစ်တဲ့အရာတွေလုပ်ဖို့အတွက်အခွင့်အရေးနေပါအုံနောက်ကိုအဲ့လိုဖြစ်သွားစိတ်ကအဲ့လိုဖြစ်သွား emotion and brain တို့အဲ့လို sound out ရှိတယ်တဲ့ the mind and the brain ဆိုတာက you see how is စိတ်ချောင်းကဘာမှမခိုင်ပြောက်ကြည့်တယ်သူလည်းပဲစိတ်ချောင်းကလေးတတိပဌံကကျင့်ကြံတယ်မန္တေယ self of he ထောက်တာကျန်နာဘူးငါရဲ့ယောဂီ
จ้าเสียริโอเบะจิตเดปโกสันออฟเซสซิสต์จะได้ออฟเซสซิฟและคอมพัลซีฟดิสออเดอร์เอริฮาวตัวนี้เบฮิเวอร์ทอราพีเนี่ยคู่แม่สาดริบชันเนี่ยคู่บุษสาทุระอมยันตัวนี้แต่นักเท่าเนี่ยนักคนเนี่ยนว่าทุเรศสาวสัชินิชิสุรุธาค่ะอันเรเบตุยเดพโกอันเดลุดอดาพเช่นเนี่ยไอ้พโกอะลูกโลกะมาเนาะโลกะอีกูดีชอบแม่สาโลกะอีกูโอ้เจตนาเลยไปมาเล่าเช่นเลยไปเจตนาเลยไปเล่าท่าที่พโกเจ้าเลยไปตุยสันดาพิสิบูด้วยตุกะรู้เช่นเลยรู้เช่นรู้ไล่ชาเลยไล่ชารู้ยาเลยยาเองตรงเนี่ยตรงที่เองรู้เช่นเนี่ยรู้เช่นเนี่ยสิกะจิ้มผ่าไปจิ้มผ่าไปไอ้ที่พวกกูเลยเป็นตัวมันตั้งในบทล้อบ้ากันว่ายาพี่ยังยาเรื่องหากะมาจากเขมาไปตัวห้องกันเทพเดินมีชีวิตตุ้นแรกได้มาไม่ชีเลยหาวไปตุ้นเสกยาวเลยไอ้ที่จะกันได้ที่พวกกูจะรอครูนานจะรอตุ้ยบัวนั่นจะดูเรียบัวก็สัสสัสไปเลยตัวตุ้ยเด็ดตุ้ยเด็ดจะทำมาลูที่พวกกูว่าอันยาตัวนี้มีตัวผู้บริโภคเจ็ดที่พวกกูว่า job satisfaction life satisfaction ผู้ยานผู้ยานเลย at the end of the day ดีน่าสงสัยยาวเลยเช่นน่าอากงสงจูซังเคสุตุกุตุพยานเลยตุกุตุพยานเลยทิศอะไรบ้างเนี่ยพยานเลยเนี่ยเพราะว่าเจตนาเห็นย้ายชีเลยไอ้เพราะว่าเจตนาเห็นตัวอากงสงจูซังเคจูซังเคพิชิงเคไอ้ดูตุกุตุเนี่ยถ้าเราพูดถ้าภาษาด้วยเนี่ยด้วยแล้วจะช่วยจ้าเราปัญไซมุฟีเกอร์สุดนั่นเป็นเรื่องอะไรไปสั่งเตียงบอมปลอกตานบอมปลอกไปสั่งฟีเกอร์ไอ้ที่ฟีเกอร์เนี่ยแฮปปี้เนสเนี่ยมาเรื่อยสิดูดูอีควิตเราได้เรื่อยสิเพราะว่าจอชิมูเนี่ยที่ฟีเกอร์เนี่ยอีควิตเราได้รู้ดูเรื่องเทียนเนี่ยดูเรื่องสิฮาร์วาร์ดได้ตัวอันนี้พี่รอเนี่ยปองชิเซ่ลาวชิเซ่แต่ในเช่นนั้นเนี่ยลาวสัตย์คู่แท้ที่ลีลาลาเด็กเอ็ดเอาท์ดีเวลลอปเมนต์สเตดี้สุดคุ้มชีท่องกูอยากต้องชิคุนิกเลยน่าสมานประตูเอชจะลงยามาโรเอชจะลงกับเฮลตี้น่าเอชจะลงกับแฮปปี้ขนาดวิจัยมาเลยเสียจังมาประตูยามลุงเหรียวเมจิเดคาทะรอชิเซียนคันนงะไปสันชิมาตรุงเหรียวเจนไปสันชิมาที่เอชนะลุงเหรียวงาเซียคันนงะรอนามเมจิมาเดอโซโรอิเดลุนามเมจิมาฮะโยชิเมนามเมลุนามเมจิมาอะลุโยชิโมยานะเทนไอ้ดิโลตะเกห่อล่ะไม่ห่อกูล่ะสุดะฮะบดุว่าไม่ดีไอ้ห่าเนี่ย85เนี่ยจ่าเอาเลล่าในคามาตรุคอนคลูชั่นลงตรุกูเรียนเลเวลที่คอนคลูชั่นยามะสุไม่ดีลูปอง924รอบกูเลล่าล่ะไอ้แท้มาตมราဖြစ်သွားတယ်จอห์นเคนเนดีလည်းပါတယ်จอห์นแอดเคนเนดีအရေးသမားဖြစ်သွားကြီးလည်းစိတ်ယောဂဖြစ်သွားကြီးလည်းပါတယ်သူတို့စတာတော့တစ်ဖက်ကအရန်ကိုဆင်းရဲပြီးတော့ပညာအနေနဲ့လည်းပဲ under privilege ဖြစ်တယ်တစ်ဖက်ကတော့ဟို Harvard တို့ Boston တို့အဲ့ဒီတို့တက်နေနေလူတွေအဲ့ဒီအောက်စုမစုခွဲပြီးသူတို့လေးလာနောက်ဆုံးကျတော့အသက်ရှည်ဖို့ကလေ hygiene လည်းမဟုတ်ဘူးတဲ့ vitamin ကောင်းတာလည်းမဟုတ်ဘူးတဲ့ cholesterol လည်းမဟုတ်ဘူးတဲ့ပါတော့ဆိုတာ social relation skill
အိမ်မှာမိဘနဲ့စကားများရင်မိဘနဲ့ပြန်ပြီးတော့အဆင်ပြေအောင်စွမ်းဆောင်နိုင်တဲ့ skill မောင်နှမချင်းချင်းစကားများရင်မောင်နှမချင်းချင်းပြန်ပြီးတော့ပြေလည်အောင်သူ့ဘက်ကိုယ်ဘက်ကြည့်ပြီးတော့ပြန်ပြောပြန်စဉ်းစားပြန်ပြီးတော့ဟိုဆွေးနွေးတဲ့အချင်း EQ ခေါ်တာပေါ့အခုစကားနဲ့ပြောရင်လုပ်ငန်းခွင်မှာလည်းပဲအဲ့လိုပဲအဲ့ဒီ skill ရှိလို့ social relationship skill အဲ့ဒီတစ်ခုထဲကဒီ determine လုပ်တာအသက်50လောက်မှာလူတွေကဒီ skill ရှိတယ်ဆိုရင်အဲ့ဒီလူတွေအသက်80ကျော်90ကျော်လောက်အထိအသက်ရှိပြီးတော့ပျော်ပျော်ရွှင်ရွှင်နေတဲ့ပုံစံဖြစ်တယ်ဆိုရင်အဲ့ဒီ study တွေ့အဲ့ဒီ original study 924ယောက်ထဲမှာ69ယောက်အထိခုတည်းအသက်ရှိဖုံးမနောနေတယ်နေတယ်ကိုဆောင်နေလဲပြောတယ်ရှင်ပြန်ဒီဗီတာမင်ဖုံးပါဒီဗီတာမင်လိုတယ်ဟိုပဲဆောင်ကမဟုတ်ဘူးရှင်ပြန်အဲ့ဗီတာမင်ကအလကားပဲပြောပြန်ရောကြားတဲ့နေပြီးတော့ကိုတရားထိုင်မှဖြစ်တယ်မယ်ဆိုတာကဒီစရိအရာဆိုမေတ္တာအားကောင်းတဲ့ပုဂ္ဂိုလ်က happy and healthy ဖြစ်တယ်လို့ပြောတာcommunication skill discussion skill အဲ့ဒါလည်းမြင့် EQ မြင့်တယ်ပေါ့ happy and healthy ဆရာကလောက်ဆိုရင်ရပြီတင်တယ်နော်ဟမ်ပို့စုသေးပါဘူးဩရတယ်ရတယ်ဘုံဩရတယ်ဒီလိုလိုဈေးကြောင်းတွေပဲသူပဲကျွန်တော်လေးပဲပြီးဆိုတဲ့အများကြီးရဲ့ချက်လက်ကျွန်တော်တို့ဟိုတက်ခုရဲ့ဘုံလေးပြေးပါဘယ်ကရေညာသိခါပြီးမှာ question integrity and compassion ရေညာတော့သူရဲ့ဒီပညာရဲ့တတ်ပညာရဲ့အားလုံး integrity ဘာလို့ ethics and project ဆင်းရတဲ့သတ်သတ်ပြေတာတော့ compassion ကြတော့သူတို့ကိုတခြားလုံးပေါ်ဘာတခြားလုံးဆရာဖြစ်မဲ့ဆရာတွေကတော့ဆရာတွေပဲ compassion ဆိုတော့သူတို့ကတော့ပုံပြီးတွေ့အဲ့တော့အဲ့ compassion ကိုကျွန်တော်တို့ဒီ new millennial မှာသင်ဖို့ပြန်ထမ်းပြီးဖို့ကတော့ဘုန်းနဲ့စောင့်ရမြားလို့လည်းသူတို့စာတော်တို့နိုင်တယ်ဖတ်နိုင်အောင်လို့အဲ့တော့ဒီမှာဘုန်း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 ကစာပေတဲ့သူကဘုန်းညနေဒီကိုနဲ့တို့ဆရာရဲ့ဆွေတဲ့ရှားခက်ကြီးတရားဘုန်းကပဲကိုဒီဘုန်းကြီးကနေဒီစာအုပ်လေးဟိုဆေးတက်ကူကြောင်းသားတွေတော့တီးတာထက်ကြည့်ရတာဒီဟာတော့ဒါကရုဏာအကြောင်းပါဒီထားဟို workshop တစ်ခုမှာ stress management နေနဲ့ပရမဆုံးစာရည်ဒီထဲမှာဒီ latest ဟိုတဲ့နေ scientific တွေမပါဘူးစောပိုင်းကတဲ့ scientific finding တွေပါပါတယ်ဒီထဲမှာ CD လည်းပါတယ်ခမုံဘယ်နှအုပ်လောက်တော့တမျိုးဘယ်နှအုပ်အဲ cell C လောက်ဒါဒီချောင်းကိုခမုံဒီစာရေးတိုက်ကိုထူထားမှဖြစ်ပါတယ်ဒီတုပ်ကတော့ခေါင်းစီးကပျော်နိုင်ပါရဲ့နဲ့ပျော်ဖို့မေ့နေသူများတဲ့အဲဒီစာကိုလည်းဒါကြည့်မှလှူထားမယ်။နောက်ရှိသေးတယ်။ဟိုအသေးလေး။အသေးလေး။အတွေ့။အဲ့ဒါလေးအဲ့ဒါလေးဆရာကြီးကိုအခုပဲအဲ့လေ။တော်လေးတယ်။ညနေရပြီ။နာတခုချမ်းနဲ့။အဲ။ကြာရင်ဖတ်ပြီးတော့သင်ပြီးတော့။ဒါရော။အာ။အာ။အာ။ဟုတ်ကဲ့။ညာရွေး
ဒီစာအုပ်လေးကိုတော့ပျော့ပျော့ရှင်းရှင်းဖတ်နော်ဘုံမကစံမွေးပွဲမစစ်ဘူးစံမွေးပွဲစစ်တယ်ချက်ချင်း stress တက်သွားမယ်အာရေစက်ချအမြတ်ဝေးလိုက်မယ်နော်ဆရာတို့